ငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြည့်စုလိုက်ပါတယ်ကျွန်တော်နေဆက်ပြီးမဲ့ Anime ကတော့ Jujutsu Kaisen Season 2ရဲ့ Episode 7 Map ဖြစ်ပါတယ် Mecha Maru ရဲ့သူ့ရဲ့ရုပ်သေးကိုထုတ်လိုက်ကငါနိုင်ရဖို့ဂူဂျုံနဲ့ဆက်သွယ်ပြီး Shibuya မှာလုံမဲ့ Season ကိုပြပြရမယ် Mahito ကအနေနဲ့များတော့သူ့ကိုအရင်ရှင်းပြရမယ်တနစ်စာချင်းစာအစွမ်းနဲ့ပြစ်လိုက်တယ်ပောက်ကဲမှုတွေဇာကနေ Mahito ထွက်လာပြီးငါဆွမ်းကုန်သွားတဲ့အထိပြချမလို့လားအရင်ဆုံးဒီဘက်ကနေတိုက်မယ်ထိုးလိုက်တာကိုဆောင်ရင်းနဲ့မာဟီတိုရဲ့ဝန်းကြီးကိုဒဏ်ရအောင်တိုက်ဖို့ကမလွယ်ဘူး။သူလည်းအဲ့ဒါကိုသိလောက်တယ်။မာဟီတိုလည်းစတိုက်ထိုးချက်တွေကိုရှောင်နေရကရုပ်သေးကရီကာတာကိုဖောက်ဝင်လာတော့ငါးပြောင်းပြီးရေထဲကိုဆင်းသွားခဲ့တယ်။အဲ့မှာနှစ်နှစ်စာချင်းစာအစွမ်းနဲ့ပြစ်လိုက်တော့ဘေးကနေထွက်လာပြီးထိုးလိုက်တယ်။အချိန်ဆက်ဆွဲနေရင်မဟန်လောက်တော့ဘူး။လက်နက်တစ်မျိုးထည့်လိုက်ပြီးပြန်နေတဲ့မာဟီတိုကိုပြစ်ဖို့ပြန်လိုက်တယ်။ချိန်ကြီးပြစ်လိုက်တာထိသွားပြီ။ဘာကြည့်နေတာလဲကွာဘာမှမဖြစ်ဘူးလက်နက်ကအထဲဝင်သွားပြီးပောက်ကွဲသွားကအကန်ခံလိုက်ရလို့လွင့်သွားခဲ့တယ်ဘာလဲကွာငါရဲ့ဝိညာဉ်ကိုထိသွားတယ်မေကာမာရူနဲ့ခုံမိထက်ကန်လိုက်တာမာဟီတိုကငှက်ပြောင်းပြီးပြေးသွားခဲ့တယ်ငါပြစ်လိုက်တဲ့လက်ကပြန်ကောင်းသွားပြီလားမဟုတ်တော့ဘူးပြန်ကောင်းသွားတယ်လို့ဟန်ဆောင်နေတာငါကင်တွဲနိုင်တယ်တောင်အုပ်ကိုဆင်းသွားခဲ့တယ်ကဲတော့လေဒီဘဲလေးကစော့ချက်ပဲတော်လိုက်တာအချိန်တိုတွင်းမှာတော့မှအထူးစင်ချိန်စာတောင်ထုတ်နိုင်ပြီးမာဟီတိုကိုလည်းလေးလာထားတာပဲမေကာမာရူလည်းငါးနှစ်စာချိန်စာအစွမ်းကိုတုံးလိုက်စမ်းမာဟီတိုကိုပြစ်လိုက်တာသူလက်လျှောက်နေရလို့စိတ်လီနေကဂျိုဒီပေါ့ကိုတက်ပြီးပိုင်းလိုက်တယ်အဲ့မှာပြန်ထိုးခံလိုက်ရပြီမူတာလည်းအမြန်တိုက်ရမယ်အားလုံးကိုပြန်တွေ့ချင်တယ်လို့ပြောရင်အဆုနဲ့ထိုးဖို့လုပ်တော့မာဟီတိုလည်းနေပဲချက်ညွန့်ချင်းအစွမ်းကိုတုံးလိုက်တယ်領域展開地平原鈍化ကဲပြီးသွားပြီစပိတ်သွားကငါကနေပဲချက်ညွန့်ချင်းကိုတုံးလိုက်ပြီမဲ့ဟောလိဝင်းနေမရောက်ခင်ဆယ်ရက်လောက်နားလိုက်ရင်ပြန်ကောင်းသွားလိမ့်မယ်မူတာလည်းပိတ်လောက်ခံလိုက်ရပြီဆိုတော့ငါဒီချိန်စာအစွမ်းကိုတုံးမှဖြစ်တော့မယ်နှစ်ရက်တော့ကြံသေးတယ်ဒါကဟေယံခေစင်စာအစွမ်းထိတ်ဆုံးဖြစ်နေချိန်မှာစင်စာတဲ့ဝန်ကြီးတွေလက်ကနေចောင်းသားတွေကိုကောက်ွယ်ဖို့အတွက်အာရှီယာကဒီနီးကိုပြသခဲ့တယ်အဲ့လိုနဲ့မပေါက်ကြအောင်လက်ဆင့်ကမ်းလာတာကမလိုအပ်ရင်မထိခိုက်အောင်ပဲမေကာမာရူလည်းပြန်ထလာပြီးမာဟီတိုကိုထိုးလိုက်တယ်ဂျင်ကာဂေရီခိုင်လျိုဤခိ見てきたအရေးစတန်ယူရှင်နေပဲကိုတုံးလိုက်တာတော်တော်ထိသွားပြီးနေပဲပါပျက်စီးသွားခဲ့တယ်ယူရှင်နယ်ပဲပဲတင်စားတဲ့နီးတွေကိုပဲဖြတ်နိုင်တဲ့နယ်ပဲဒီနီးပညာနဲ့ဆိုရင်ဂိုးကျိုတောင်တိုက်ခံရမှာယူရှင်နယ်မြေကအထဲမှာအလုပ်လုပ်ထားရင်တင်စားစွမ်းကိုမူစရာမလိုတော့ဘူးမာဟီတိုလည်းထိသွားတာပဲမူတာလည်းရက်စီနေတာတလောက်ပဲတော့ကဲသူကိုနစ်စာတင်စားစွမ်းနဲ့ပြစ်ပုတ်လို့ရင်တယ်လင်းမီဝါကိုပြန်တွေးချင်နေပြီအဲ့မှာမူတာလည်းတိုက်ခိုက်တာကိုခံလိုက်ရကလှုပ်ဆန်းပါဟမေဂါမာရူရုပ်သေးတစ်ယောက်ပေါ်လာကထိုးဆိုင်ပြစ်လိုက်မယ်ကွာရုပ်သေးကစတိုက်ပြီလက်တွေကိုဖောက်ရင်းနဲ့ဒုံးချီနဲ့ပြစ်လိုက်တာမျက်နှာထိသွားခဲ့တယ်။မာဟီတိုကပြန်ခုခံနေတော့မူတာထွက်လာပြီးတပ်ပုတ်လုပ်ပေမဲ့ရှော့သွားခဲ့တယ်။သူ့နီးလက်နဲ့တစ်ချိန်တည်းဖြစ်သွားလို့ခဏခုကိုဖောက်ခွဲလိုက်ရတယ်။နေမီကိုဖယ်လိုက်တော့ငါ့ကိုတေးပြီးလို့ထွင်သွားတာ။စီစဉ်ထားတဲ့အတိုင်းပဲဘာမှပြဿနာမရှိဘူး။ယူရှင်းနဲ့ပဲကိုပါတွေ့လိုက်ရတာတော့တန်တယ်။အေးစီးချုံတာလည်းပြီးသွားပြီပဲ။တင်စားအစွမ်းနဲ့စကလုံးတွေကိုသူများစီပေးလိုက်ရင်တော့ပြဿနာမရှိဘူး။တစ်ဖက်မှာမိဝလည်းလူသေးရုပ်နဲ့ထိုင်ရင်မူတာရဲ့ပြန်လာကိုစောင့်နေခဲ့တယ်။နင်းကိုအရင်ခနဲ့ကခင်ပေးမယ်။အရင်ချင်းနီးလာရင်မရှိတော့တဲ့အခါအရင်ဝမ်းနေစရာပဲနော်။ငါကတော့မေဂါမာရူနဲ့ပုံရင်းနီးလာစင်တယ်။ဒီနေ့တော့ဒိတ်လို့ရအောင်နော်။ဟောလွင်းလေးညမှာတော့လူတွေနဲ့စီကားနေပြီးအကုန်လုံးနဲ့ပျော်ရွှင်နေကြတယ်။ရုတ်တရက်စီးချုံလိုက်ပြီးဘဲတဲ့ပွေကပြင်းနဲ့တိုက်မိတော့အခြားလူတွေကဝိုင်းလောင်ကြတယ်။ရုတ်တရက်လူတွေလည်းအဆုတ်ခံလိုက်ရကဤချီကအချီနေကိုနာနာမီကိုရှင်းပြတယ်။ပညာရှင်တွေကဝင်ထွက်လို့ရပြီမဲ့ရေဒီယိုလိုင်းတွေကတော့ပိတ်ခံထားရတယ်။အင်းတို့ကတော့စီးကြံကိုဖူချီကလိုကိုရှင်းပြရင်းနဲ့ဆရာလုံးနေကသူတည်တယ်ဆရာလုံးနေတာကိုရှက်လိုက်တော့ဒါနဲ့ဂူဂျိုရောတစ်ဖက်မှာအာကာရီလည်းအချင်းဒီကိုပြပြနေကဂူဂျိုကိုခေါ်လာခဲ့ဆိုပြီးပြောနေကြတယ်နာအိုဘီတိုကတော့အခြားလူကပြောခန့်လိုက်တာဖြစ်မယ်စီးကိုရောဖြတ်လို့မရဘူးလားနှစ်ဖက်လုံးကပညာရှင်တွေကိုဝင်ခွင့်မပေးထားတော့ဖောက်လို့မရဘူးဖြစ်နေတာခဏလောက်တော့စောင့်ဝေးကြပါဦးခူဆာခါဘဲကတော့သူ့ရဲ့အမြင်ကိုပန်တာကိုရှင်းပြနေတယ်ပိမိနေတဲ့လူတွေကဂူဂျိုကိုခေါ်လာခဲ့လို့ဂူဂျိုလာမှထွက်လို့ရမှာတဲ့အဲ့မှာဂူဂျိုကလူကြက်ကိုတိုက်မိသွားက Sorry ပါအဆုံးတိကျစုပေးခဲ့ကြလို့တင်ငယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။